ရှင်ပြဟိုနဲ့ကြွတယ်မှာအရှင်ပြမှာဘာတော့ပြီးအကြောင်းကြပြီးတယ်မှာခိုင်းလိုက်ပြီးတယ်တမန်လုတ်ပြီးခိုင်းလိုက်နော်အဲဒီလိုခိုင်းတဲ့လုပ်ငန်းရစတဲ့လုပ်ငန်းရအမျိုးမျိုးတော့နိုင်စသည်ဆိုတာကတော့သာသနာ့နဲ့မလျော်တဲ့လုပ်ငန်းတွေအကုန်လုံးပါတယ်ဖျားလေးလိုက်ဖျားခုကျင်တယ်ဖျားလိုက်ဖို့ပြီးသားမှာဟုတ်တတိဆိုင်ုံသွားကျင်တယ်လိုက်ဖို့ပြီးပါဦးဘလူကိုစာလေးသွားပြီးလိုက်ပ
ကော်ဖီလေးတိုက်လိုက်လက်ဖက်ကြီးလေးတိုက်လိုက်ချဲနံပါတ်ကလေးပေးလိုက်ဟွာလေးပေးလိုက်ဒီယာလေးပေးလိုက်ဟုတ်တယ်မလားအဲ့ဒီပုံစံစနစ်အဖြစ်ပျော်ပျော်နူးညံ့နေတာမျိုးကိုပြောလိုတာလားတဲ့ဒါကြီးကအထက်ကရကရှင်းတယ်နော်ဂဟတိလူတကာတကမတို့ကဒုဒကမနာပိဏကမနာတိတုဓမ္မံစေလှုသွာလာခိုင်းခြင်းအစီအခိုင်ပြုခြင်းသတိတို့၌ဤယုံစီရမှန်တော်တိုက်တော်အသည့်ရှိသောတတ္ထအထုလုံငန်းရတို့၌မုဒ္ဒဘဝနုညာတိမ်မွေသည်အဖြစ်သောအကတဝမပြုမှု၍ထတ်တော်ပြင်းမာတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်သည်ဟုတ်တော်ဖြစ်၍လူတကာဓမ္မတွေကလာခိုင်းပြီဆိုရင်တော့ခိုင်းတဲ့လုံငန်းရတည်းနဲ့ပတ်သက်လို့တော့မလုံမိအောင်တင်းမာတဲ့စိတ်ထားရှိဖို့လိုတယ်သာသနာတော်မှာနေတဲ့လူတွေအခိုင်ခံဖို့နေတာဟုတ်လားမဟုတ်ပါဘူးဘာကြီးရွေးချက်လဲသန္တာဝတ္တဒုက္ခတောမောသနထာယသန္တာဝတ္တသန္တာဝတ္တဒုက္ခတောမောသနထာယပပိစံယာသမိရှင်ဟံပြုတဲ့အချိန်ခါမှာရှင်ပြုကံဤဆရာသမားများထံမှတောင်းပန်ရတဲ့စကားလေးတစ်ခုသန္တာဝတ္တဒုက္ခတောသန္တာဝတ္တရှင်ဒုက္ခမှာမောသနထာယကြွလို့ထွမြောက်ပါရခြင်းကြောင့်ငါပပိစံရှင်ဟံဖြစ်ကိုယာသမိတောင်းပန်ပါ၏ဘာဥဒိချင်းနဲ့သန္တာဝင်လာတာလဲသန္တာဝဇ္ဇဒုက္ခမှာကြွ့ချင်းလွတ်ချင်းထွမြောက်ချင်းလို့ရှင်ဟံပြုတ်ဝေးပါဆိုပြီးတော့သန္တာဝဇ္ဇဒုက္ခမှာကြွ့လွတ်မြောက်ရင်အတွက်ဥတည်ချက်ဖြင့်သန္တာဘောင်ကိုဝင်ရောက်ပြီးရှင်ဟံပြုတ်တာထိုရှင်ဟံပြုတ်လာတဲ့ပုဂ္ဂိုလ်တွေကသန္တာဝဇ္ဇဒုက္ခမှာထုတ်ဆောင်ကဲတင်ပေးနိုင်တဲ့နိယာဏိကခေါ်တဲ့တရားကောင်းကိုကျင့်ဖို့မလိုဘူးလားလိုတယ်ထိုနိယာဏိကခေါ်တဲ့တရားကောင်းကဘာလဲမဂ်ကင်ရှင်ပအကျင့်များတရားဖြစ်ပါတယ်မဂ်ကင်ရှင်ဘာအကျင့်များတရားခေါ်တဲ့ကျင့်ရှင်ကိုမကျင့်မဲ့လူတကာတကမတွေခိုင်းစေနေတဲ့လုံငန်းရတ္တိကိုပဲလျှောက်ပြီးကျိုးစာအထုတ်နေပြီဆိုရင်တော့ထိုပုဂ္ဂိုလ်အတွက်မဂ်ကင်ရှင်ဘာကျင့်ရှင်နဲ့ဝေးမသွားဘူးလားဝေးသွားပြီမဂ်ကင်ရှင်ဘာကျင့်ရှင်နဲ့ဝေးတဲ့အတွက်သန္တာဝဇ္ဇဒုက္ခမှာထွံ့မြောက်ရေးဆိုတဲ့အကျိုးတူးကြီးနဲ့လည်းဝေးกว่าမသွားဘူးလားဝေးกว่าသွားပြီနော်ဒါကြောင့်တကာတကမတွေကနေဒါလေးဆောင်ရွက်ပေးပါဟိုဟာလေးလုပ်ပေးပါဒါလေးလုပ်ပေးပါစသည်ဖြင့်လာပြီးခိုင်းစေပြီဆိုရင်တော့ထပ်ထပ်တင်းမာတဲ့စိတ်ထားရှိရမယ်ဘယ်တော့မှမလှယောနဲ့ဒီနေရာမှာတော့တင်းမာထားရမယ်တင်းမာပြီးတဲ့အခါကျတော့ဘယ်နေရာကျတော့ပျော်ပျော်နူးညံ့ရမှာလဲဝတ္တပတိပတိယချင်းဝပတိပ၌၎င်းသက္ကလပြမစရိယေသအလုံးစုံသောပြမစရိယသန္တာတော်၌၎င်းသက္ကလပြမစရိယေသအလုံးစုံသောပြမစရိယဟုခေါ်ဆိုအပ်တဲ့မန္တနာပြမစရိယမက်ကပြမစရိယကျင့်ရှင်၌၎င်းမုဒုတေညမွေနူးညံ့တဲ့ပုဂ္ဂိုလ်သည်အတ္တဖြစ်လျာ၏သုပရိကမ္မကတ္တသုဏဝိယကောင်းစွာအပြည့်အပြည့်ပြုပြင်၍ထအပ်တဲ့ရွှေကဲ့သို့တတတတထိုးထိုးကျင့်ဝပတိပလုံငန်းရတော်၌ဝိနိယောကခမောယောဂကုံရနိဗ္ဗာန်သို့ရောက်အောင်ကျင့်ကြံကြောကုပ်ပွားများအထုခြင်းကခံရတဲ့ပုဂ္ဂိုလ်မျိုးသည်အတ္တဖြစ်လျာ၏ရွှေလေးအငြိကျဲတွေကျင့်စဉ်အောင်ပြုပြင်ထပြီဆိုလို့ရှိရင်အငြိကျဲကင်းစင်နေတဲ့ဒီရွှေကနှောင်းလုတ်ရင်လည်းရနိုင်တယ်လက်ကောက်လုတ်လည်းရနိုင်တယ်ဆွဲကြွေလုတ်လည်းရနိုင်တယ်ဘယ်လိုလုပ်ငန်းရမျိုးမဆိုပြုလုပ်ရင်လွယ်လွယ်ကူကူနဲ့မရနိုင်ဘူးလားရနိုင်တယ်ဒီပုံစံအတိုင်းပဲနူးညံ့ပျော်ပြောင်းနေတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ဟာဘယ်နေရာဒီမှာနူးညံ့ပျော်ပြောင်းရမှာလဲဝတ္တပฏิပတ်ကျင့်ဝတ်ပฏิပတ်ဆိုတာကတော့သီလပိုင်းဆင်ရည်ဖြစ်ပါတယ်ဒီသီလပိုင်းဆင်ရည်ကျင့်စဉ်နေမှသွားပြီးပြောဆိုဆုံးမလည်းရင်လည်းဒီလာပိုင်းဆိုင်ရာကြည့်စဉ်တွေကိုလိုက်နာဖို့ရအတွက်ကြင်ကြံဖို့ရအတွက်စိတ်ထားလေးကအသင့်ဖြစ်နေရမယ်။နူးညံ့ပျော်ပြောင်းပြီးအငြိမ့်ကြည့်နေတဲ့ရွှေဟာနှောင်းလှုပ်ခြင်းရင်အသင့်ဖြစ်နေသလိုလက်ကောက်လှုပ်ခြင်းရင်အသင့်ဖြစ်နေသလိုဆွဲကြွလှုပ်ခြင်းရင်လည်းအသင့်ဖြစ်နေသလိုပဲ။ဝိဒ္ဓပฏิပတ်လို့ခေါ်တဲ့ကြင်ဝပฏิပတ်တွေကိုသူ့ရှိမှသွားချပြလိုက်လိုက်နာဖို့ရအသင့်ဖြစ်နေရမယ်။ဒီစိတ်ထားရှိရမယ်။သင်္ဂလဗြဟ္မစရိယအလုံးစုံသောဗြဟ္မစရိယလို့ခေါ်ဆိုအပ်တဲ့ကျင့်စဉ်လေးရှိတယ်။မြတ်တဲ့ကျင့်စဉ်လေး။ဘာလဲ။သာသနာဗြဟ္မစရိယ၊မေကဗြဟ္မစရိယဆိုပြီးကျင့်စဉ်နှစ်မျိုးဖော်ပြထားပါတယ်။သာသနာဗြဟ္မစရိယဆိုတာကတော့သာသနာတော်မှာကျင့်ရမယ့်သီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်တွေကိုသာသနာဗြဟ္မစရိယခေါ်တယ်။ဒီသာသနာဗြဟ္မစရိယခေါ်တဲ့အရိယာမေရဲ့ရှေ့ဖို့နဲ့ကျင့်ရမယ့်ကျင့်စဉ်၃ခုပဲ။
Ida dila le turong ya me, jia me, tomari le turong ya me, jia me, bayanyan le bwamya ya me, jia me. Di dila tomari bina kore, dekha dong ya, jen jago, tadana bima sriya lu kore. Eri bima sriya, jen jenego, dushi ma dwabi, chabya le ye. Mudu, jimbo ya, atin chini le, nunya biobion le, sitali siya. Ah, kuro tibira lemma kane, kuro biora tibira lemma kane, di bongam yo, makisi ya bu. Mega Vimatria, Kragara, Totana Vimatria, Amiade, Dila Jinzine, Tomari Jinzine, Vinya Jinzine goes anyja, Jelilo. To Jinzin, Doya, and so, Daniavi, we badna, Vinya Jinzine, a young we need it. We badna, Nyaya, as Oma, Bola de Menyan Pipari. To Menyan, the Adingrada, Anita Nibango Lambi, Ayo Yume, Anita Nibango, Ayo Unite, Dimenyango, Mega Vimatria, Locovari. To make up your mastery, Yashi and Dread, Dila Jinzin, the Mari Jinzin, Pinya Jinzin, and go to him, Chabi Jalaye. Say, Tab Yogyong Nunya needed Boguga, Lulalin and Lakane. Eddie Lunga Yamurimara, Katan, Timhara, Sita, Mashiabu, Lamakan name Bagusra, Makizia. No? So the deep Dimja Jedi, Piaho did not on it, Nino needed Dimja Jim Piame. A Tangra Digarin, Nino needed Dimja Jim Piam. Palido nele nino nire, etegra diga nele nino nire, palido draga piaho mandan kibar. Yro di piaho manangoma, di dana roma lemagan, nemuso in bago dobi lekam le, tari lina sensayaro, no? Okay, now the new mudu ya puntavare. Atawa mudu di a bago di go odana muko, duka damba dobri dantara udi tu deita huya. Duka wa ga ho ada. Atawa deni doga mudu di nunya bio biondu hudiga. A bagu di go miamong, majo de bogo miodi, ada filia e. Miamong go, Ludio love is lojin to carry a secret, cut and tema, miro to carry miamong go gallet. The faga di bogo miana gillet and a di bogo of bafini visitor and a gekalo miaula. Yavi. A miamong di go carry a bogo di nunya bio biondi, say tassi de bogo mio hoga. Ho, not a hook. Nyamon magode bogo miokia me, odana muka. Odana muka go, the lorunga, within it, nezinga, rindo mokika buddha. Guru nanga yosa is here, finite, ute langa, the utana muka, jongli go duga, suni bar. Odana muka dragaro. Shirunga name yokika, shu umins rofiabo. Longer in Nibon lia, the loga name yogere. Shumans Rokyaga, do your Baraziga and Takranidiama, Odana Mukogo, Bolendom Yanazi, as a big deal of Bala Jantar. Bolendom Yanazi, as Rago, Bago, Bolendom Yanazi, Lelis Rago, Dibet, Dibi, Mayaro. And Takra Fungo, Dilato, Odana Mukago, Dulava, Gata, the big deal of Quintare, John Duga, Nanali Suni, Jimja Bavat, no? Diman Yaro, Dulava, Gatalo, Mukwembe, Duka, Dambada, so we take a Quintare, and Duruve, no? Dulaba gata, ya lure, sagasi de. Dibogo nan chinga vi dumyana li lambi pumyo dilate akama. Pazaga biojinle, zaga biobuyan dubaga, atin, lulugulu zinile. Mamiye uhi. Miro mijinda dumyana jira, milo mayeran de tu nogyan solayare. Dibogam yo. Makisi abu nunyan biojonle pogos. Dialin uzinya jidrujin, jidrujin drozo fiagaro. Sayaro Tabagaro, Kanakana, Samido, Soma Buhare, two Soma Jagli, Uzingale, Madatare. Cooke, Gumatansia, Puabo, Chirubia Puaraga, Ludi, do it is a galley. The Chodicho Tanaro, Hobo Yard, no? Any bonam your Makisia, Ubelule, Duca, Dambada, Duca, Dulava, Gata, Yalu, the Gashi, Bogo, Mutia, me, Yena, and Etago, Dilatan, and Dibogo has a Gabjolo, Doi, Madoi, Made in, Made in, Chinchalo, Miaula. Yabari. Langi Lelogen, Dibogo, Maya, and Logure Bogo, Swinulo, Logure Bogo, Mupiam. Not a hoop, but did Dantara Odi. As they as that, the Galilee of your Mesolution, Joso, Logure Bogo Piam. Two data we are, Duka, Wa, Gaho, Ada, two data we are. Come on, Ned, and say Ganda Gogo, send the Mesolution, Chanyanda, send the Lo Yadalo. No? Dibogo dan chinga bido, sigangoni, danaroya, sigangoni fide, dibogo dan chinga bi, minyan suni le mislusin, lulugu ne suni lu, minyan lu yare bogumyo, fiame, danaroma sigangong subido. Data, data subido,
quantavare. Siena Gorom Yadi, young Joseph Brisa, the Moba, the Vodiari, go the name, Super Donda later, Leni Pinsula. Any Leni Dimara, the Benivare, no? Any Leni Pinsula, the Kajara, do Nyanema, John Joseph Brisa, the Moba, the Vodiari, they ball in Tinsalo, Yaso Piata. He a young Yago may go to cook you, Vito, Dobby, Mimia Hilkari. Leo Tari, Tingam, Yaso Piagale, Anna Dindilum of Jones, that is it. ပဲမြင့်ပြီးတဲ့အချိန်ကကြတော့မှဒီကျောင်းကျိုးဆက်ပြိဿာသဘောဘာသဘောတရားတွေကိုအနုဘောဒညာပြီးဝိဒညာဖြင့်ထုတ်ထွင်းမသိလို့ဒီသတ္တဝါတွေသန္တရာမှာမလုံမြောက်နိုင်ဘူးကိုဘုရားကဟောထားတယ်ဒီဟောကြားချက်ကိုကိုကပြီးအထက်တရားကြီးများကလည်းဒီကျောင်းကျိုးဆက်ပြိဿာသဘောဘာသဘောတရားတွေကိုညာနေဟူသောတန်လျက်ဖြင့်မဖောက်ခွင့်နိုင်ပဲသန္တရာမှာလုံမြောက်သွားတဲ့ပုဂ္ဂိုလ်ဆိုတာအိမေထဲတောင်မှတခါမှမရှိ
ယ်ဆိုတာကိုအကြောင်း၄ချက်ပြထားပါတယ်။အကြောင်း၄ချက်ကတော့ပုပ္ပုပနိတ္တကဘာတိတ်နဲ့ချင်းပြီးပါရမီဖြည့်ထားတဲ့ပါရမီဥပနိတ္တအဓိကပြည့်စုံနေခြင်းဒါကအကြောင်းတစ်ခု။နောက်အကြောင်းတစ်ခုကတော့ဒိဋ္ဌဝါဒ။အဲဒိဋ္ဌဝါဒအကြောင်းလေးပြောခြင်းလို့ဒါလေးဥစဉ်ကသတိရလို့ပြောတာပါနော်။ဒိဋ္ဌဝါဒဆိုတာဘာဆိုတာပြီးတော့မှထပ်ရှင်းပြမယ်။နောက်အကြောင်းတစ်ခုကတော့ဘုဒ္ဓုတ္တ။ရှင်းနေတဲ့ကုရောမြတ်ကအကြောင်းမြင်ဘုဒ္ဓုတ္တများတယ်။အကြံဉာဏ်ဘုဒ္ဓတ္တဆိုတာကတော့ဥစဉ်တို့အာဂမတုတ္တအဓိကမတုတ္တဆိုပြီးတုတ္တ2မျိုးရှိပါတယ်အာဂမတုတ္တဆိုတာကတော့သင်္တိပဲဘုရားရှင်ထမပိဋကဒီနည်းကိုသူကသင်္တိအနေနဲ့လည်းစနစ်တကျသင်ထားတယ်အဓိကမတုတ္တဆိုတာကတော့ကျင့်တိပဲအထွတ်သမီးဒီပရိစ္ဆာသမုပ္ပါသဘောတရားနဲ့ပတ်သက်ပြီးသူကိုယ်တိုင်ကကျင့်တိအနေနဲ့သိလို့သူကိုယ်တိုင်ကြောင်းကျိုးဆက်ပရိစ္ဆာသမုပ္ပါသဘောတရားတွေကိုနီးလေးနီးဖြင့်ဘုရားရှင်ဟောကြားတဲ့အထိုင်ထိုနည်းနှိမ့်လည်းမှရှုပွားသုံးသပ်လိုက်တာလွယ်လွယ်လေးနဲ့ရှုလို့ရသွားတယ်ဘာဖြစ်လို့ရှုလို့ရတယ်လို့မေးရင်သောတ္တနံပါတ်သောတပန္နာသောတပန်ပုဂ္ဂိုလ်ဖြစ်နေတယ်။သောတပန္နိသာနာမပစ္စယကာရောဥဒ္ဒနကောဝဟုတ်တဝဥပဋ္ဌာတိဟောအထက်ကရကအတိအကျရှင်းထားတယ်။သောတပန္နိသာနာမသောတပန်ပုဂ္ဂိုလ်မြည်တိကပစ္စယကာရောကျောင်းကျိုးဆက်ပိစ္ဆာသမုပ္ပါသဘောတရားတိဥဒ္ဒနကောဝပေါ်လွင်ထင်ရှားသည့်ဖြစ်၏။ဥဒ္ဒနကောဝဟုတ်တဝပေါ်လွင်ထင်ရှားသည့်ဖြစ်၏။ဒါလည်းဥပဋ္ဌာတိအတိဉာဏ်၌ရှိရှုကပ်၍တည်နေပေ၏။ပုဂ္ဂိုလ်တို့သည်သောတပန္နမှန်ပါသည်သောတပန်ဖြစ်ခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ရဲ့အတိညာမှာကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားပြည့်စရာကာရလို့ခေါ်ဆိုအပ်တဲ့ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားဒီပေါ်လင်းထင်ရှားစွာယက်တည်ပြီးနေပါလေ။ဒီစကားကြီးပြောမြန်နှံလိုက်။ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားဒီကိုပေါ်လင်းထင်ရှားစွာဉာဏ်မှန်ကပ်ပြီးယက်တည်ပြီးနေမှုမရှိသေးရင်ဒီပုဂ္ဂိုလ်သောတပန်ဟုတ်သလား။မဟုတ်ဘူး။ဘသူတွေကသောတပန်ဆိုရင်ဘွယ်ကြီးတွေတက်ပြီးပေးခြင်းနဲ့ပေးပါစီစီရင်နဲ့ထည့်ပေးခြင်းနဲ့ပေးပါစီဖះဆိုလို့တဲ့သောတပန်ဖြစ်ဖို့ကအရေးမကြီးဘူးလားအရေးကြီးနေတယ်ဒီတော့ဖះဆိုလို့တဲ့သောတပန်ကကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားဒီကိုဘောဘောလွင်လွင်ထင်ရှားရှားကြီးကိုသိနေတယ်ဖြစ်သောတပန်ဒီကသိမသိတော့ကိုယ့်ဟာကိုနှိုင်းချင်ကြပြီတော့နော်ကဲနောက်တစ်ခုဒိဋ္ဌဝါဒအကြောင်းတစ်ခုဒိဋ္ဌဝါဒဆိုတာကတော့သာသနာတော်ရဲ့ချိန်ကန်းကောင်းကြီးတွေမှာချင့်ကပ်ပြီးနေထိုင်လေးရှိတယ်။ရှင်အနန္ဒကုရောမြတ်ကအဲ့ဒီမှာရှင်အနန္ဒကုရောမြတ်ဒီနံပါတ်1ဘုရားရှင်အပေါ်မှာအမတန်ကြီးညိုတယ်။နံပါတ်2ရှင်သာရိပုတ္တရာကိုအမတန်ကြီးညိုတယ်။နံပါတ်3ရှင်မမုတ်ကလန်တို့ရှင်မကတ္တဝတ္တကိုအမတန်လေးစားတယ်။ဒီပုဂ္ဂိုလ်တွေကသာသနာတော်မှာနိဗ္ဗာန်ဆိုတဲ့ထုံမပဲကန့်ကိုကူးဖို့ရန်အတွက်အကောင်းဆုံးသောဒိဋ္ဌချိန်ကန်းကြီးတွေဖြစ်ပါတယ်။ဘုရားရှင်ဒီဟူသောစိတ်ကံကနေဆင်းသက်ပြီးနိဗ္ဗာန်ကုကုလို့မရဘူးလားရတယ်။ရှင်သာရိပုတ္တရာဒီဟူသောစိတ်ကံကြီးကနေချင်းကပ်ပြီးနိဗ္ဗာန်ပဲကုလေရတယ်။အရှင်မမောကလန်တို့အရှင်မကတ္တဗာတို့လည်းစိတ်ကံကြီးတွေကနေချင်းကပ်ပြီးနိဗ္ဗာန်ပဲကုလေရတယ်။ဒါကြောင့်ဒိဋ္ဌအမိယနေတဲ့နိဗ္ဗာန်သို့ကုရာကရုစိတ်ကြီးနေတဲ့တူနေတဲ့ဒီသာသနာတော်မှာထင်ရှားတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးတွေကိုချင်းကပ်ပြီးနေထိုင်တဲ့ဆိုတဲ့လုပ်ငန်းရဲ့တစ်ခုကိုဒိဋ္ဌဝတ္တလို့ခေါ်ပါတယ်။ဒီတော့ခုယောဂီပုဂ္ဂိုလ်တွေကလည်းသာသနာတော်မှာနိဗ္ဗာန်ဆိုတဲ့ထုံမပဲကံကိုကုခတ်ခြင်းနဲ့ဆန္ဒရှိခဲ့ရင်ဒိဋ္ဌခေါ်တဲ့ခြေကံကောင်းကြီးတွေချင့်ကပ်ဖို့မလိုဘူးလားလိုရတယ်။အဲဒီလိုခြေကံကောင်းကြီးတွေကိုချင့်ကပ်တဲ့အချိန်ခါမှာဒီခြေကံကောင်းကမျက်မှောင်ကြီးကလည်းကုတ်။မျက်နှာကလည်းစကားမပြောခြင်းလို့ပြောခြင်းလို့လို့နဲ့ဟိုဘက်လှည့်ဒီဘက်လှည့်နေ။အရင်မဆိုင်တယ်လို့ဖြစ်နေလို့ရှိရင်တော့ဒီနိဗ္ဗာန်ရောက်ကြောင်းကျင့်နေလေသူ့ချင့်ကပ်ပြီးမေးဖို့ရလွယ်ပါမလား။မလွယ်တော့ဘူး။ဒါကြောင့်အဲ့ဒီလိုမလွယ်တဲ့ပုဂ္ဂိုလ်ဟိုလူလည်းမကြည့်ချင်းဒီလူလည်းမကြည့်ချင်းဟိုလူလည်းစကားမပြောချင်းဒီလူလည်းစကားမပြောချင်းမျက်မှောင်ကြီးကုတ်နေပြီဆိုလို့ချင်းအဲ့ဒီကုတ်နေတဲ့ပုဂ္ဂိုလ်ဘက်ကနေတခါပြန်ကြည့်လိုက်ကိုယ့်ဘက်ကလမ်းမေးချင်းတဲ့ပုဂ္ဂိုလ်ပေါ်မှာ तू ဟာမေတ္တာရှိတယ်မရှိဘူးလားဩမေတ္တာမရှိတဲ့အမှုရာကိုပြနေတော့ဒီပုဂ္ဂိုလ်ဒီမေတ္တာဘာဝနာကမ္မထံစီးရမလျော်ညီပါတော့မလားမေတ္တာနဲ့လိုက်လျော်ညီးထွေးတဲ့ကျင့်စဉ်မျိုး
မဟုတ်တော့ဘူးဟိုကောင်မကျတော့လေဒီကောင်မငါစကားမပြောချင်ပါဘူးအဖက်မလုပ်ချင်ပါဘူးဟိုကောင်မကျတော့လေဒီကောင်မလည်းငါအဖက်မလုပ်ချင်ပါဘူးသူအဖက်လုပ်ချင်တဲ့ပုဂ္ဂိုလ်တယောက်မှမရှိသလိုဖြစ်နေတယ်ငငယ်တုန်းကဥစဉ်မိတ်ဆွေတစ်ပါးကခဏခဏကလေးမလေးတယောက်ကိုပြောတဲ့စကားဥစဉ်ကမှတ်မိတယ်သူတင်းကြီးစိတ်တည်းလုံးလိုက်ချလိုက်တာသူနဲ့တော်တဲ့လူကြီးတစ်ထဲမှမတွေ့ဘူးတဲ့ဟုတ်တယ်မဟုတ်လားအဲ့ဒီပုံစံမျိုးပဲဟိုလူလည်းမကျင့်နဲ့ဒီလူလည်းမကျင့်နဲ့သူကျင့်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးဆိုရင်ဒီပုဂ္ဂိုလ်ကမေတ္တာဇံဝင်စားလို့ဖြစ်နေပါတော့မလားမဖြစ်နိုင်တော့ဘူးမေတ္တာဘာဝနာနဲ့လက်လျော့ညှိထွေးတဲ့ကျင့်စဉ်ကိုကျင့်နေတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးနော်ဒါကြောင့်မေတ္တာဘာဝနာကမ္မထံစီးပြန့်နေတဲ့ပုဂ္ဂိုလ်ဒီဘယ်လိုဖြစ်ရမလဲမုဒုနုညံ့ပျော်ပြောင်းနေတဲ့ပုဂ္ဂိုလ်ဖြစ်ရမယ်နုညံ့ပျော်ပြောင်းနေဆိုတာကဘာပြောတာလဲသူတို့ဘာတို့လာပြီးချင်းကမယ်ဆိုရင်ချင်းကလွယ်ကူတဲ့ပုဂ္ဂိုလ်စကားလာပြောမယ်ဆိုရင်ပြောကလွယ်တဲ့ပုဂ္ဂိုလ်မျိုးဖြစ်ပါစေအဖက်မလုပ်သလိုအရေးမလုပ်သလိုမပြောချင်သလိုမခေါ်ချင်သလိုဒီပုဂ္ဂိုလ်မျိုးမဖြစ်ပါစေနဲ့နော်ကဲဘယ်နှချက်ပြီးသွားပြီလဲ၅ချက်ပြီးသွားပြီနော်၅ချက်ပြီးတဲ့အခါကျတော့နောက်တစ်ခုမူတူပြီးတော့ပါလဲအနာတိမာနိသမမနာထောင်လွှားမှုမရှိသေးလီအတ္တဖြစ်လျာဤနုညာယုံတတ်တဲ့နဲ့မမိသေးဘူးမာမနာတွေထောင်လွှားမှုမရှိရဘူးမာမနာဆိုတာကတော့ဥစဉ်တို့ဇာတိကုတ္တတိဟိအတိမာနာဝုထုဟိပရိနာတိမိညေယသာရိပုတ္တထေရဝိယောသာရိပုတ္တထေရဝိယသန္ဒလာကုမာရကတမေနစေတ္တဝိဟရိယဘာပြောလဲဇာတိကုတ္တတိဟိဇာအမျိုးအနွယ်စတ္တိတို့ဖြင့်အတိမာနာဝုထုဟိအလွန်မမှုခြင်းအကြောင်းရင်းဝုထုတို့အဖြစ်ပရိသူတို့ဘတော်ကိုနာတိမင်းကြီးရမထေမဲ့မြင်မပြုတ်လျာတို့အမျိုးနဲ့နင်းတို့အမျိုးနဲ့တန်တလားဟမ်တို့နဲ့နင်းတို့နဲ့တန်တလားဆိုတဲ့ဒီစိတ်ဓာတ်ရှိနေပြီဆိုရင်ထိုပုဂ္ဂိုလ်ဒီတစ်ဖက်သားကိုမေတ္တာပွားဖို့လွယ်ပါတော့မလားမလွယ်တော့ဘူးဒင်းနဲ့တို့နဲ့တူတာမဟုတ်ဘူးတန်းတူတာမဟုတ်ဘူးအမျိုးကိုအကြောင်းပြုပြီးမနတ်ကြည့်တာလည်းရှိတယ်အနွယ်ကိုအကြောင်းပြုပြီးမနတ်ကြည့်တာလည်းရှိတယ်အမျိုးကိုအကြောင်းပြုနေတာကတော့ဦးဇင်းတို့မင်းမျိုးတို့တထင်းမျိုးတို့ပုံနာမျိုးတို့သူစင်းမျိုးတို့ဆိုအမျိုးလေးခုရှိတယ်ပုံနာမျိုးကလည်းပုံနာမျိုးကိုအကြောင်းပြုပြီးတခြားအမျိုးတွေအပေါ်မှာအထင်သေးတယ်မင်းမျိုးကလည်းမင်းမျိုးဆိုတဲ့မန်းကိုအကြောင်းပြုပြီးတော့သူများတွေအပေါ်အထင်သေးတယ်တထင်းမျိုးကလည်းတထင်းမျိုးကိုအကြောင်းပြုပြီးတစ်ဖက်သားအပေါ်အထင်သေးတယ်အနွယ်ဆိုတာကတော့ပုံနာထဲမှာလည်းသူတို့ဆိုင်ရအနွယ်လေးတွေရှိကြပါတယ်နော်ဗာရဒွါသအနွယ်တို့အဥ္ဋိသပုံနာအနွယ်တို့ဇတိဖြင့်သူတို့မှလည်းအနွယ်လေးတွေအမျိုးမျိုးရှိတယ်အဲ့ဒီအနွယ်အချင်းချင်းလည်းပုံနာချင်းတူပေမဲ့လို့အနွယ်ချင်းမတူရင်လည်းတူနဲ့တူအထင်သေးကြတယ်ဥ္ဋိသပုံနာမျိုးတွေကတော့ပြမမင်းရဲ့ဥကောင်းကနေပြီးတော့ဖောင့်ထွက်ပြီးမွေးတယ်ဆိုပြီးသူတို့ကဒီလိုယူဆကြတယ်သူစင်းရမျိုးတွေကတော့ပြမမင်းရဲ့ခြေပုံဘုတ်ကနေဖောင့်ထွက်ပြီးမွေးပါတယ်လို့သူတို့ကဒီလိုပြောကြတယ်အဲ့ဒီစကားနဲ့ပတ်သက်ပြီးဘုရားရှင်ဘက်ကခြေဖက်ချက်ကလေးတစ်ခုတော့ရှိပါတယ်နော်တချို့ပုံနာတွေကြတော့ပြမမင်းရဲ့အာဂရွင်းကနေပြီးတော့မွေးဖွားတယ်ဒီလိုလဲပြောကြတယ်နော်ဒါသူတို့ရဲ့အယူဆတွေပါဒီတော့ဒီနေရာမှာပြောချင်တာလေးကတော့အမျိုးဇတ်ကိုအကြောင်းပြုပြီးတော့မာနကြည့်တာလည်းရှိတယ်အနွယ်ကိုအကြောင်းပြုပြီးမာနကြည့်တာလည်းရှိတယ်ပညာကိုအကြောင်းပြုပြီးမာနကြည့်နေတာလည်းရှိတယ်ရှင်သင်္ချန်တွေကိုအကြောင်းပြုပြီးတော့မာနကြည့်နေတာလည်းရှိတယ်ရုပ်ရည်ကိုအကြောင်းပြုပြီးမာနကြည့်နေတာလည်းမရှိဘူးလားရှိကြတယ်အဲ့ဒီမာနတွေကြည့်ပြီးတော့တစ်ဖက်သားပေါ်မှာအထင်သေးနေတဲ့ပုံကိုတူဖြစ်ခဲ့မယ်ဆိုရင်တစ်ဖက်သားကိုမေတ္တာဇံဝင်စားလို့ဖြစ်ပါတော့မလားမဖြစ်တော့ဘူးမေတ္တာနဲ့လိမ့်လျောညှိထွေးတဲ့ကျင့်စဉ်ကိုကျင့်နေတဲ့ပုံကမျိုးမဟုတ်ဘူးဒါကြောင့်ဒီနေရာမှာမေတ္တာဇံကိုဝင်စားခြင်းတဲ့ပုံကဒီဘယ်လိုဖြစ်ရမလဲသာရိပုတ္တထေရဝိယသင်္သာရိပုတ္တရာကိုရောမြတ်ကဲ့သို့ဇန္ဒလာကုမာရကတမေနဒွန်းဇန္ဒာသရောတငယ်နှင့်တူသောစေတသစိတ်ဓာတ်ဖြင့်ဝိဟရိယအနေထိုင်လျာ၏သင်္သာရိပုတ္တရာကိုရောမြတ်ကဲ့သို့ဒွန်းဇန္ဒာသရောတငယ်လေးနှင့်တူတဲ့စိတ်ဓာတ်ဖြင့်နေထိုင်တဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်မေတ္တာဇံဝင်စားခြင်းပြီဆိုရင်နော်ယထာဘိဇန္ဒလာပုတ္တောနဂရံပဝိထောနိဇာမနောစရတိကရောပိဟထောတထအယံဝိစရတိသာရိပုတ္တောပရိနိဗ္ဗတံဝန္တထသာရိပုတ္တံရှင်သာရိပုတ္တရာရဲ့ဂုဏ်ဘုတ်ကလေးဖျားဟောထားတယ်ကလောပိဟထောနှင်းဖြင့်ရလုံးစွန့်နှုတ်လဆသောခွငယ်ကိုလက်ဝဲကင်ဆွဲလျက်နဂရံပဝိထောမျိုးရအတွင်ထမင်းအရှာဝင်ရောက်၍လာပြီသောသန္နလပုတ္တောဆင်းရလာညာဒုစန္ဒသံငယ်သည်
Nisa mano mama dejo nincha do sita phe. Sredi yata lele jasa dola nita imbi dagedo. Yandari bodo idari bodra mida ko ma yaham yadi. Nisa mano mama dejo nincha do sita phe. We have wizard lele jasa dola nita imbi. Danari bodan todari bodra mida ko ma yaham yago. Prini Bhutan Prini Bhang Winsan Chau Nyein Dukhasa Dinghi Bito Dandari Bhutan Thodari Bhutra Mita Kho Ma Yaham Yako Tomhe Dinche Dato Di Dinche Dami Do Di Kunda Tha Tata Yo Jo Manzwe Chau Yue Shi Kho Unyo Ja Bhagong Lo Yaswa Phya Sinari Bhutra Kuro Myaji Prini Bhang Sanonro Mubire Na Sinari Bhutra Ye Dato Myako Shin ညီတော်ဖြစ်တဲ့အချင်းဆုံးတဲ့မထေရကမြတ်စွာဘုရားကိုဆက်ကတဲ့ဆက်ကတဲ့အချင်းကမှထိုတတ်တော်ထဲထားတဲ့ရေစည်ကလေးကိုဘုရားရှင်ကလက်ဝါးပေါ်တင်ပြီးတော့ယဟန်ပရိသတ်ယဟန်ပရိသတ်စတဲ့ပရိသတ်၄ပါးကိုမြတ်စွာဘုရားဂါထာ900ပြည့်ရှင်သာရိပုတ္တရာရဲ့ဂုံဘုဒ္ဓကိုချီးကျူးပြီးတော့ဟောကြားပါတယ်အဲဒီလိုဟောကြားတဲ့အချိန်မှာကုဏ္ဏကဂါထာလေးတစ်ခုပါတယ်နော်နှီးဖြင့်ရက်ထားတဲ့အ
ဒီလရှင်နေဆိုလို့ရှင်လည်းဘယ်လိုပြောရလဲဟင်ခွန်ကြီးတွေကတော့မပြောဘူးအဲ့ဒီဘက်ကနည်းနည်းတော့တယ်နော်ဒီလရှင်နေဆိုလို့ရှင်တော့သူကတခါတည်းဟိုအိမ်ထဲကနေမထွက်လာဘူးဆိုရင်ဘာလို့ရလဲဟွန်းဘယ်လိုအော်ရတော့မသိဘူးသူတို့အော်တယ်နော်အတန်လေးပြရနေတယ်မမနဲ့တက်ကြွားပြီးတော့လှမ်းအော်လို့ရလားမရဘူး မမနာတက်ကြွားပြီးတော့ထမင်းတောင်းမယ်ဆိုလို့ရှိရင်တောင်းနေတဲ့ထမင်းရပါတော့မလားမရဘူးအဲ့ဒီပုံစံအတိုင်းပဲရှင်သာနိဗ္ဗာန်ကိုရောမြတ်ကြီးမြို့ရအတွင်ဆွမ်းကံဝင်းနဲ့အချင်းခံမှာမမတက်ကြွားနှိမ်ချတဲ့စိတ်ဓာတ်ဒွန်းဇန္တာလာတားငယ်ရဲ့ဒွန်းဇန္တာရဲ့တားငယ်နဲ့တူတဲ့စိတ်ထားဖြင့်လှည့်လည်ကြည်စားပြီးတော့လာနေထိုင်နေမေတ္တာဘာဝနာကမ္မထံစည်းပြောင်းတော့မယ့်ပုဂ္ဂိုလ်ဟာ
ဒီမေတ္တာဒီမာနကြီးနေတဲ့ပုဂ္ဂိုလ်ဟာလျော်ကြီးတဲ့ပုဂ္ဂိုလ်မျိုးမဟုတ်တော့ဘူးနော်အဲကြောင့်အဲကြောင့်မြတ်စွာဘုရားဒီဘာဖြစ်လဲဧဝံဘဂဝါတဏ္ဍံပတံအပိသမေသဝိရတုကမ္မတတရတိကမအယောဝပရိပိစမနတဝိသေသတောအရိညကတဘိက္ခုနောဧကိသံကရဏိယဟောတောဘပုဏ္ဏတရုတ်တိပိဟုတုကမ္မတန္တုတကောသတိဒုတိယကာထမဟာမြတ်စွာဘုရားဟာဒီတိုင်းပဲနော်ငြိမ့်တဲ့အေးမြတဲ့နိဗ္ဗာန်တရားတော်မြတ်ကိုညာဖြင့်ထိုးထွင်းသိမြင်ပြီးတော့နေခြင်းကအလိုရှိနေတဲ့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေအတွက်ထိုးငြိမ့်တဲ့အေးမြတဲ့အငြိမ့်တဲ့နိဗ္ဗာန်ကိုရရှိရေးအတွက်ပြင်းကြံကြုတ်ကိုပွားများအထောက်ခတဲ့အခါမှာအထူးသဖြင့်တော်နေဟန်တို့ကိုရည်ရွယ်ပြီးတော့ပြုသည်ပြုတတ်တဲ့မေတ္တာရဲ့ရှည်သွားသို့မဟုတ်ဝိပဿနာဘာဝနာလုပ်ငန်းတို့ရဲ့ရှည်သွားအဖြစ်ပြုသည်ပြုတတ်တဲ့လုပ်ငန်းရတီကိုမြတ်စွာဘုရားဟောလိုက်တယ်ဘယ်နှခုပြီးသွားလဲ6ခုနော်အဲ့ဒီ6ခုပြီးတဲ့အချိန်က6ခုနဲ့တင်မယ်မရနာသေးပဲနဲ့မြတ်စွာဘုရားရှေ့ဆက်ပြီးတော့တရားဟောပြန်နေဒုတိယဂါထာလေးတစ်ခုနော်တန်တုံတကောသတုပရောသအပကိသောသတန်လောကဥဒိတန်တင်ကြရိယောသန္နိဘဂောသအပကပောကုလေသောအနန္တုဂိတောတန်တုတကောသတင်းတင်ရောင်ရွယ်လွယ်သူလီအတ္တဖြစ်လျာဤသူပရောသံမွေးမြူလွယ်သူလီအတ္တဖြစ်လျာဤအပကိသောသနေပါသောကိစ္စရှိသူလီအတ္တဖြစ်လျာဤတန်လူကဟုတ်ဒီသဘောပါသောအဖြစ်မျိုးရှိသူလီအတ္တဖြစ်လျာဤတန်တင်ကြရိယောသငြိမ့်သက်တည်ကြည်သောဣန္ဒြေပညာရှိသူလီအတ္တဖြစ်လျာဤမိဘကောသရင့်ကျက်သောပညာရှိသူလီအတ္တဖြစ်လျာဤအပခဘောသကြံတန်ရင့်ကျက်ခြင်းမရှိသူလီအတ္တဖြစ်လျာဤကုလေသူအိန္ဒအိန္ဒလူတကားတကမတို့အပေါ်၌အနန္ဒုဂိတောသတွေ့တော်မြမောခြင်းကင်းသူလီအတ္တဖြစ်လျာဤ
Now, time, Meta, Bavana, Gamatan, Sivian, Nome, Bogorima, Bizome, Ingayati, Gomez, or Jessel before, no? I don't know, but it, I know the God. Young, you led it, Bogum, you didn't, young, you led it, Bogum, you hear me. Didn't, who, young, you, who, my city, Bogu. A two-yard, a tune, Maginabu, a chinya, let a chin, Maginabu, a booyah, let a boon, Maginabu, a logimiane, a yard, a in it, Maginabu, a boo logimiane. A two-yard, a two Maginabu, a chin login, a chinya, a chin, Maginabu, a two logimiane, that is it. Jinabu, my city, Bogu, the feather, a bomb, meta, some polo, lovama, Mother of Holu Magina, Dilu Magina, Chinita. To me, when Tanai Login went to come up and have Yedom and Bogzame, Hodomula. ဒီမကြီးဒီနင်းနေတော့သတိထားကြဟုတ်တယ်မလားကိုယ်တကကြီးဒီဘာကြိုက်တယ်ဆိုတော့နင်းနေသတိထားတော့မှဖြစ်မယ်စိတ်တို့တဲ့တကကြီးတွေဆိုလို့ရှင်ဘာလုပ်တယ်လဲဟမ်ဘာလုပ်ကြလဲဒီတဲ့စိတ်တို့တဲ့တကကြီးတွေဘာလုပ်မထင်းနဲ့ဥစဉ်ငငယ်တုန်းကကြားဘူးတဲ့အဖြစ်ကလေးတခုပြောလိုက်အောင်ဥစဉ်တော့ကလေးဘွားကအင်းကြီးချင်းတဲ့အင်းရှိတယ်ဒကမကလည်းကိုမောင်မြပဲဒကမကလည်းတကားကလည်းကိုမောင်မြဒကမကလည
ကဘာလုပ်ကြလဲတင်းကြိုတဲ့ထင်ရသုံးလုံးထည့်ပြီးချက်ထားလိုက်တယ်ချက်တယ်ပြီးသူတကထမင်းဝိုင်းနဲ့ထိုင်ကိုပြောလိုက်တယ်ကဲကိုမောင်များဒီနေ့တော့ကျမဟင်းကြိုတဲ့ကိုထင်ရသုံးလုံးထည့်ပြီးချက်ထားတယ်အဲ့ဒါမှမချိုးရင်တော့ကျမကိုအသေးသက်ပြီးတော့လို့ပြောဟုတ်တယ်မို့လားမကျင်တတ်တဲ့ပုဂ္ဂိုလ်များအတွက်ရရတဲ့များနဲ့ရောင်ရဲနှိုင်တဲ့စိတ်ထားရှင်တစ်ဖက်သားဘုံမှာမေတ္တာထားလို့ရတယ်ရတာလေးနဲ့ကျင့်တတ်မှုမရှိဘူးကျင့်တတ်မှုမရှိတဲ့ပုဂ္ဂိုလ်တွေကတစ်ဖက်သားဘုံမှာမေတ္တာပွားလို့လွယ်ပါမလားမလွယ်ဘူးကြည့်တော့ဒီမှာကျင့်တတ်တယ်ဆိုတာကဘာလည်းလဲလို့မင်းရင်တန်တုံတိစကတိညွတ်တာတိအိဋ္ဌဥဒ္ဒပဗေဒိနာဒွါရတာဝိဒိနာတန်တော်သိနာတန်တော်တိတိတန်တော်သကောတစ္ဆေနှစ်မျိုးသောအချင်းအားတို့ဖြင့်ဟောတန်တုံတိဆိုတဲ့မင်္ဂလာတရားမှာဖွင့်ဆိုခဲ့တဲ့အတိုင်းတစ္ဆေနှစ်မျိုးသောအချင်းအားတို့ဖြင့်ကျင့်တတ်မှုနှိမ့်တတ်မှုရောင်ရက်မှုရှိနေတဲ့ပုဂ္ဂိုလ်တွေကိုတန်တုတ်တကလို့ခေါ်ဆိုတယ်ဆိုပြီးတော့ဒီလိုပထမနည်းရှင်းထားတယ်နော်အဲ့ဒီတစ္ဆေနှမျိုးကဘာလဲနည်းနည်းလေးရှင်းပြမယ်နှမျိုးသောအချင်းအရာကိုနှစ်ဖန်ကြမှာပဲထပ်ရှင်းတော့မယ်နော်ဒီနေ့နောက်တနည်းအထက်ကတော့ဖွင့်ထားတာလေးပြောကြအောင်အထဝတုတ္တိတိတုတ္တကောနောက်တနည်းပြောရင်တော့နှိမ့်တတ်တယ်လို့တုတ္တကလို့ခေါ်တယ်ကျင့်တတ်တယ်လို့နော်ဘာရင်ကျင့်တတ်တယ်လဲတဂိနတုတ်တကောတန်တေနတုတ်တကောသမေနတုတ်တကောတိတန်တုတ်တကောဆိုဒီလိုဖွင့်ထားတယ်။နံပါတ်1တဂိနတုတ်တကနံပါတ်2ကတန်တေနတုတ်တကနံပါတ်3ကသမေနတုတ်တကကျင့်တတ်မှု3မျိုးဖွင့်ထားတယ်။အဲဒီတော့တကဆိုတာကဘာလဲ။တကနာမပိဏီယလောဘဘောဓနာနိဒာယတိအံဥပတံဗရမာလကေဥဒိဋ္ဌအတ္တနာသတံပရိသိတံသရုသစ္စာတတုပစ္စယဇာတံတိနာတုံတရေနဝအတရုံတရေနဝတကိဇံဝအတကိဇံဝဒီနေနပရိကေနကာလေပရိဘောကာကာလေသဝိကာရမတတိတဝယာပင်တောတကေနတုတ္တကောတိဥစ္စတိဥစ္စတို့တိင်းထဲမှာယဟန်တော်များယဟန်ခံပြီးပြီဆိုရင်တော့ပြီးခြင်းပြီးရင်ပြီးခြင်းမပြုတ်မခြင်းရှောင်ခြင်းရမယ်အကရဏိယတရားက၄ပါးပြုတ်ခြင်းလိုက်နိုင်ရမယ်ကရဏိယတရားလေးပါဆုံးဆုံးမှပြရမယ်လို့ဘုရားရှင်ကတတ်မှတ်ချက်ပေးထားပါတယ်အဲ့ဒီတတ်မှတ်ချက်အရာတိင်းထဲမှာယဟန်တော်တွေကိုဆုံးဆုံးမှတဲ့အချိန်ခါမှာပိဏိယလောဘခေါ်တဲ့တလုံးမြင့်ကောင်ချင်းနှချောင်းဖြင့်ယဉ်နှိပ်ပြီးရတဲ့ဆွမ်းကိုအမြင့်ပြုပြီးတော့သန္ဒနာတော်မှာသီလသမာဓိပညာသိက္ခာ300အကျင့်များကိုကြည်ကြံကြုတ်ကိုပွားများအထုတ်ပြီးနေရမယ်ယဟန်တရားတွေကိုကြည်ကြံကြုတ်ကိုပွားများအထုတ်နေရမယ်ဆိုပြီးတော့ဆုံးမှတယ်အဲ့ဒီဆုံးမှဒါကိုလည်းမိမိကအမဘန္ဒီလိုက်နာပါမယ်လို့ဝန်ခံခဲ့အဲ့ဒီဝန်ခံခဲ့တဲ့အတိုင်းဘာဖြစ်လဲဒေနာထိုဝန်ခံဒေနာသုံးတရေနာဝအသုံးတရေနာဝတကိသံဝအတကိသံဝဒီနေနာပရိခေနကာလေပရိဘောဂကာလေသဝိကာရမတတတဝရပင်တောတကိနတုသကောတိဥစ္စတိအဲ့ဒီပစ္စည်းလေးပါကောင်းသည်ဖြစ်စေဆွမ်းတန်ခံကြောင်းစီပေါ့ဆွမ်းဆိုလို့ချင်းတလုံးမြင့်ကောင်းချင်းနှောင်းဖြင့်ယင်းဒီရရတဲ့ဆွမ်းကံကျင့်ဖို့ဖြစ်ရတဲ့ဆွမ်းကိုအမိပြုပြီးဟန်တရားပွားများအားထုတ်ရမယ်။တန်ခမ်းဆိုလို့ရှိရင်လည်းမြေမုံအလင်းလင်းကပ်နေတဲ့အမိုက်ဘုံတို့သုတ်သန်းတို့စတဲ့ထိုးထိုးဒိဋ္ဌဒီမှာစွန့်ပြစ်ထားတဲ့ပိဿာလေးတွေကိုကောက်ပြီးတော့ချုပ်ဆက်ဆိုးပြီးတော့မှပန်းတကုန်တန်ခမ်းကိုအမိပြုပြီးတော့ဟန်တရားပွားများအားထုတ်ရမယ်။အ
ကျောင်းစလို့ချင်းလည်းတပင်းဒီသောကျောင်းကိုအမိပြုပြီးဟန်တရားကိုပေါ်မြတ်အထဝတ်မယ်ဆေးစလို့ချင်းလည်းနွားကျင်ရဲ့ဘုဖြစ်စိမ့်ထားတဲ့ဆေးကိုအမိပြုပြီးဟန်တရားပေါ်မြတ်အထဝတ်မယ်စသဖြင့်ဆုံးဆုံးမှထားတယ်မိမိကလည်းလိုက်နာပါမယ်ဆိုပြီးတော့ဝန်ခံထားတယ်ဝန်ခံထားတဲ့အဲ့အတွက်အဲ့ဒီပြောခဲ့တဲ့ဆွမ်းကံကျင့်ဖို့ဖြစ်ရရှိတဲ့ဆွမ်းပန်းတကုတ်တန်းကဒပင်းဒီဟူသောကျ
any busy labor leader, Mimi, go and busy way, Sagar, or Corey. Any go and busy, don't drop, Gonyle, Gombazi, I don't drop Magonyle, anybody. That is that you didn't let you run the kitchen, the other is that Miyomadi Labi, you run the kitchen, Pippazi, Digon and Miyomadi Melissa and Lashuala, he say, come you for Gaya. No? Well, well, Lulu. Any little Lulani, Chingama, but again, that galley. Lukane a chinkama dolago, Priboga gali, those on a chinkama dolago, we got a mada de do a popian, majaje a muyago beroma, mabiago. Piro Sango labi, Lulosin, this one the gonyle goma de magonyle, anybody? Bangana lila didn't and the gonyle goma de magonyle, anybody? Jonso legonyle goma de magonyle, anybody? Say to legonyle goma gonyle, anybody? You didn't lose in a flu body, you made it to the kitchen, everybody. Losing a chinkama, a flu good leg honey, a chinkama, a popian, majaja, a muyago, beroma, mabiao. If you see Levago, don't worry, a chinkama, a majaja, a muyago, beroma, mabiao. Adilo, majaja, a muyago, mabiave, yaya, the miapi, young yen, nine de bogo, the gina, do the gum, mimi, go when you see Ozaki. ยินน่ะยองเยนี่แหละปกโกโลขอสุดเลยไอ้นี่โหลจีนะหมู่ไม่ใช่เนี่ยแต่ว่าอลุษิญอบอเนี่ยเมตตาบ่รู้ยาบ่มะเนี่ยเราดีกองเนี่ยกว่าตรุไอ้มาซ่าดาดีโหลหาမျိုးเป็นกันเนี่ยซ่าเลยพ่อพี่นี่จะมาดาลาวนี่ล่ะจีนะหมู่ชื่อนี่ล่ะอลุษิญพ่อมามาจีนัดတော့ดีโหลมาจีนัดเนี่ยปกโกเป็นน่ะลงมะเมตตาบ่รู้ยาบ่มะไม่ยาတော့กูถ้าจ้ะ ကောင်းဒီဖြစ်စေဆိုဒီဖြစ်စေယောဒိတိလှူဒီဖြစ်စေမြို့မဒီလှူဒီဖြစ်စေမကြိုက်တဲ့ဖုတ်ပြန်တဲ့အမှုရာမျိုးကိုယဟန်တော်မြတ်ဟာဘယ်တော့မှမပြရပါဘူးအလှူခံပုဂ္ဂိုလ်ဆိုတာနော်လှူတာနဲ့ရတာလေးနဲ့ကျင့်တဲ့ဖို့လိုအပ်တယ်ဒါကိုယ်ပိုင်ဥစ္စာနဲ့ကျင့်တဲ့တာနောက်တစ်ခုတန်တဏမယံလတ္တဟောဒီအတ္တနောဝိသမာနတေနတန်ဒီနေဝတုဒ္ဒံတောတတော်ဗရဏဗတ္တေတောအတ္တရိသတံပဇဟံတော
Jina Dodaga. Tensha Sinidane Jinade, Pelule. Vanda Nama Yanlada Hodi, I don't know which that manner. Mimi Yashin Tade, Mimi, but Tensha Sinida goes than that look quite. The Sandanga Jonte Bizili Varega, Mimi Yashida Bizili, Mimi. Mimi, my Tanani Lampin Yashida Bizigule than that. Mimi, my Tensha Sinida Bizigule than that look quite. The other Nilanke, Shafu Yashida. Tensha Sinida Bizipi, Jina Mugo. ตันเตนะดุฏฐกะตันดุฏฐกะโลขอบาระเอริเทนชะชินีดาเตยาดอนีลังเพชาภุยยะชิเดปิสิโหตุเดอโปอลนโลละต้องตะเดสิทธะมะชิยะบุเอริเดอโปอลนโลละต้องตะเดสิทธะดิชินีปิสิโนมะไหสะโลขอบาระอลนอโลยะเมจีนีเดปะโกเด มิมิมาเทศชาชีดาเดอโปอลนโลละต้องตะหมุไม่ใช่นะอัตตริสะอโลเนบะเดปะโกโลขอบาระเทศชาชีนิดาลิเนเจนะปิรอโปอลนมะต้องตะเวอโลเนบะนิเดปะโกမျိုးဖြစ်ရမယ်ဒါတန်တေနဒုဒ္ဒကတန်ဒုဒ္ဒကเทศชาชีညာရှိနေတာလေးเนเจนะမှုရှိတယ်ပုဂ္ဂိုလ်မျိုးလို့ဆိုလိုတယ်မေတ္တာဘာဝနာကမ္မထံစီးပြောင်းတော့မဲ့ပုဂ္ဂိုလ်ဒီထိုကဲ့သို့ ပြာသောနိလဖြင့်ရှားခွင့်ရရှိတဲ့သင်္ချာရှိနေတဲ့ပစ္စည်းဝတ္ထုဖြင့်တန်ကျင်းတတ်ဖို့လိုအပ်တယ်နော်နောက်တစ်ခုသမန်သမေနဒုဒ္ဒကတန်ဒုဒ္ဒကသမဆိုတာကတော့ပစ္စည်းလေးပါးရရှိတဲ့အချိန်ခါမှာအိဋ္ဌလိုလားတောင်းတအပ်တဲ့နှစ်သက်ခွဲအယုန်လေးရပစ္စည်းလေးပါးဒီလဲရခြင်းရမယ်အနိဋ္ဌအလိုမရှိအပ်တဲ့ပစ္စည်းလေးပါးဒီလဲရခြင်းရမယ်အဲ့ဒီလိုရတဲ့အချိန်ခါမှာ အိဋ္ဌယုံ ပစ္စည်းလေးပါးကိုရရှိလို့လဲ
chicken who mapipe. A neat eye on busy labor go yachi, lole, dodari, mapipe, majani de mude, mapipe. Sego, and ye mea tabby, those were nanga into the genamu chicken into bogo, the mad do the guard. Busy labor do a bonnet, and ye amya loba, doda, mapio, sego, and ye mea tabby, gena need a bogum yo, lo covare. Made up of an agamatansi piano, bogo, the toga do the mad do the guard. Eta and Eta Sadi Jade. I only a bonnet, and ye am yet sego, chicken moni matava, and ye yet sego, tan nine dead bogo mupia, me, dina mushi de bogo mupia, no? Dagara go, doda niba attackara. The gaina do the gat, nando the gat, dandy not do the gat, nando the gat, domina do the gat, nando the gat, so that a point ya bure, a point do mupia body, no? ဒါပေမဲ့အထက်ကရာဆရာတော်ကဟိုမင်္ဂလာတုဒ္ဓမှာဖွင့်ဆိုထားတဲ့တန်တောဒတရားတစ္ဆေနှစ်ပါးနဲ့ပြည့်စုံခြင်းကိုလည်းတန်တောဒကလို့ခေါ်ဆိုကြောင်းရှင်းလင်းထားတယ်အဲ့ဒါကြောင့်တန်တောဒတရားတစ္ဆေနှစ်ပါးဒီညပြောကြရအောင်နော်တန်တောဒတရားတစ္ဆေနှစ်ပါးကိုဒီတုဒ္ဓနိဗ္ဗာန်အထက်ကရာဒုတိယအတွက်ဆံမျက်နှာ29စသည်မှာဖွင့်ဆိုထားပါတယ်ဒီတော့ဒီတန်တောဒနဲ့ပတ်သက်လို့ တန်တောဒနှစ်ယထာဖလတန်တောဒသုံးယထာတာရုပ္ပတန်တောဒဆိုပြီးတန်ခမ်းမှာတန်တောဒတရား၃မျိုးရှိတန်ခမ်းမှာတန်တောဒတရား၃မျိုးရှိတယ်လို့ဆွမ်းမှာလည်း၃မျိုးကြောင်းမှာလည်း၃မျိုးစေပြီစီမှာလည်း၃မျိုး၃မျိုးလေးလီပေါင်းလိုက်တော့တန်တောဒတရား၁၂မျိုးဆိုပြီးတော့ဖွင့်ဆိုထားပါတယ် ကဲဘာဆိုလို့တလဲဣဒဘိကုစီဝရံလဘတိသုံးထရံဝါအသုံးထရံဝါတော့ဒီနေဝါရပိတိအညာနပါထေတိလဘံတော်ပိနာကနာတိအယမတစီဝရိယထာလဘတန်တောသောဣဒဣသာသနာတော်၌ဘိကုယောဂီဟန်တိစီဝရံသုံးထရံဝါကောင်းတိမူလိဖြစ်သောအသုံးထရံဝါမကောင်းတိမူလိဖြစ်သောစီဝရံတန်ခမ်းကိုလဘတိရရှိပေ၏ကောင်းတဲ့တန်ခမ်းဖြစ်စေ မကောင်းတဲ့တန်ခမ်းဖြစ်စေဒီသာသနာတော်ကိုမှီတိနေထိုင်တဲ့ပုဂ္ဂိုလ်သူတော်ကောင်းအဖို့တော်ဒီနေ့ရကြပါပဲနော်ရခဲ့ရင်ဘာဖြစ်လဲတော့ဒီနေဝါရပိတိတော့ထောယဟန်တော်ဒီနေဝါထောရရှိတဲ့တန်ခမ်းဖြစ်သားလင်းရပိတိမျှတာ၍နေ၏ရတဲ့တန်ခမ်းလေးနဲ့မျှတာနေလိုက်အညာအခြားတပါးသောတန်ခမ်းကိုနာပါထေတိတောင်းတမှုမရှိရတာလေးနဲ့ကျင့်တတ်နေလိုက်တယ်မျှတာနေလိုက်တယ်တခြားတန်ခမ်းကိုလိုလားတောင်း
Labandobi Naganadi, Labandobi Yashi Vado Leve Naganadi Alumakami. Now that Abolo Yaji Yava the Yaile, Lemakanabu, Shidonga Namajore, Konoji Udila. Obama be my hand up in Kinsha Joja Dada Buddha's Rota Baki Bari, no? Sierra do they need the Nandra of Sound of Chido? Sierra go the Nanjujin the Boguri, when we landed. Sierra Lumakam Mubanda with the Nanda, those on the Sierra Jordan and Nani, but let me bundle with the Nani, Yay Pitari, Sierra Lumakamo, Eddie Bozame, no? Mimi ma Bayabla, ya need a linda vagina, the Nauta Aboluni Yayle, Lumakanobu, Murobu. Yamada Zibri Yatala, Yatala, but then daughter, a yan e gado, the hand of your d. A yan e gado, Makanyuji, the other to Yando, you see, read the gun night. Yatala, but then daughter, Yayatomia, Jina, need the Yatala, but then daughter, Mibe, Yadomian, Jina Mugo, Yatala, but then daughter, Lukovari. Yadomian, Yadad, Yadomian, young yan e that the gun, no? Not the cook. Atabana Abadi Gohadi Guru Sivram Barubendo Ona Mediwa Gilya Mediwa Dodobagina Bhikuna Dandi Dambri Hodi Dava Lugina Yabendo Bitando Tova Hodi Yamada Sivari Yathabala Dandodo Nabani Yathabala Dandoda Kunaga Yathab Lava Dandoda No? Atat To Abhya Abadi Gohana Yoga Shidi Hodi Pi Di Handoga Duga Yaya Dimane Jina Deb Pogo Muro, Man, and David and Nayoga, she did eh? Groom groans, you ran Barubendo on a Madiva, Gila Madiva, groans, you ran Leland at the Nango, Barubendo, young Gaddy, Sido, Barubendo, who young Gayadi, Sido, on a Madiva, Kana Godi Mul, Kana Godi Mulen, Yoga, you had better eat.
ဤလိုမဲ့ဒီဝဗေမံစီရယ်စင်ရခြင်းတို့လီရောက်ရှိသွားတတ်၏အမတန်၄တဲ့တန်ခါကြီးတွေခံဖို့ပြီးသွားရတဲ့အတွက်ခန္ဓာကိုယ်လည်းညှုပ်ကိုင်းသွားနိုင်တဲ့သို့မဟုတ်ပင်မသွားနိုင်အဲ့ဒီလိုဆိုရင်ဘာဖြစ်မလဲသောတပါကိနာဘိက္ခုနာတတိတံပရိဟိုတိတဝါသောထုယံတော်သည်တပါကိနာတပါကဖြစ်တဲ့ဘိက္ခုနာယဟန်တော်နဲ့တတိအင်တုတကွတန်ထောသံဃံကိုပရိဟိုတိတဝါလဲလှယ်၍လဟုကေနာ ပေါ်ပါသောတန်ခမ်းဖြင့်ရပင်တော်ပြီးမြတ်တဲ့အတွက်ယဟန်ဒီလည်းပဲတန်တုံထောဝသံတုဋ္ဌာမြည်သီတာလင်ဟောဒီဖြစ်ပေ၏တန်တုံထောဝရောင်ရဲလွဲတဲ့ယဟန်ဖြစ်သီတာလင်ဟောဒီဖြစ်ပေ၏မိမိကလေးလံတဲ့တန်ခမ်းနဲ့မျှတာမှုမရှိဘူးဒါကြောင့်မိမိနဲ့သဘောတူသဘာကဖြစ်နေတဲ့ယဟန်တော်တစ်ပါးသဘာကဖြစ်တဲ့ယဟန်ဆိုတဲ့နဲ့ပတ်သက်လို့ကတော့စာပေမှာလာတဲ့အယူဆနဲ့ခေတ်အယူဆလေး
ကိုယ်တိလျင်နဲ့မလွန်ကျူးတဲ့ပုဂ္ဂိုလ်လွန်ကျူးထားတဲ့အဘတ်တွေကိုလည်းဘယ်တော့မှဖုံးလွှမ်းမှုမရှိတဲ့ပုဂ္ဂိုလ်အဂရိလေးပါးမလိုက်စားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးကိုလေးစီတရောကောင်းလို့ခေါ်ပါတယ်အဲ့ဒီလေးစီတရောကောင်းဒီလေးစီတရောကောင်းနှစ်တဘာကပုဂ္ဂိုလ်ဖြစ်ပါတယ်ကုက္ကလကတော့ကိုယ်ခိုင်းသူခိုင်းဆိုပြီးခိုင်းနေခွဲပြီးတော့ခိုင်းတာအချင်း
Mimi ga lizi dragon kini, alizi dragon net, dangan lele, yu yong nam yazo via kuma view. Papilule. Alizi de go, chim yoga de vo kini. No? Alizi a den bim ya on bilo bide, de vo kilo, yazo via da, abadenzi so dita pinya tari. Taja, Mimi ma chide, bisi livago, Mimi de vaga kini, lizi dragon, a chinye, lele be dozo in dozo on which chide, yazo via le kuma view tari. Dodo, alizi bogo ye. ยีซี้ဖြစ်ခဲ့ရင်တော့မိမိကအလှူမခံဘူးလှူခံပြီးသုံးဆွဲခဲ့ရင်အဘလေးမိမိကလည်းလက်စီဒရဂွန်ဖြစ်ခဲ့ရင်တော့အဘတင်းစီဆိုပြညတ်တယ်မိမိကလည်းအလီစီပဲတည်လျက်နေအဘလေးလည်းလွန်ကျူးတယ်လွန်ကျူးထားတဲ့အဘလေးလည်းအမြဲဖုံးလွှမ်းထားတဲ့အဂရီလေးလိုက်စားနေတယ်မိမိရဲ့တရင်သုံးပါတူကလည်းဒီတိုင်းပဲအလီစီဖြစ်တယ်အလီစီတို့ရဲ့အင်္ဂါရနဲ့ပြည့်စုံနေတယ်အဲ့ဒီအလီစီအလီစီအချင်းချင်း
Nagam chicken, the Pebogoga, Alidi, Chini game, so you know, Alidi Bogoya, Bizigo, Lukanji, yes, of your dummy time. Alidi Bogone, Amida, Damboga, Dama, Damboga, Mabuabu. Amida Damboga, Draga, do Bizigo, Lukane, go busy, do Lule, Hilo, Chesanago, Amida Damboga, Covare. Dama Damboga, Draga, Dugo, Sabibria, Dinja Bijin, Dia Bavana Gamatani, Dinja Bijin, so that Lunga Yadigo. ดูเนี่ยดูสะดวกนี่ก็อินทาธรรมดำบกก็หลุดออกเลยไอ้อามิตาดำบกก็ธรรมดำบกก็ลิสิตรกองที่อลิสิปกุรเนี่ยไม่อยู่เลยอ่ะกูหลุดเมษอเปียปัญญาแท้ชื่นแจกลิติคู่รอแท้ๆไปเสียบักก็ลิสิตรกองขึ้นนี่หลุดแต่ว่าก็อลิสิขึ้นนี่ตะฉิมมันที่อลิสิปกุรที่ลิสิตรกองเพียงกองขึ้นนี่เลยสุดแล้วอุดิเจ็บด้วยก็ชิมเอาแต่หมูเพิ่นเนี่ยเต็มไปเต็มไปกองอลิสิก็ชิมเอาแต่อันนี้เนี่ยรอเต็มไปอ่ะกูหลุดดิโลตั้งมาแจกชื่อ แต่การเสียไปก็อะไรที่พี่เนี่ยไม่ได้ไปก็ลิสิตรกองพี่เนี่ยไอ้อะไรที่พี่เนี่ยเสียทำมาลิสิตรกองพี่เนี่ยถูกไปก็เพราะมันสะสมมาเต็มยาวเสียเพราะมันสะสมมาเต็มยูเอาตัวนั้นชื่นใจกันเลยทุกอะไรมาเลยท่านท่านเลยที่จะไปจังงั้นก็เจ้าเบียดตัวมาสู้ลุชินโดจะไปกูทิ้งทิ้งสาวสาวเด็กอันนี้เนี่ยตัวเต็มยูเต็มยูเลยยาร์แต่จะลิสิตรกองเนี่ยชีวะเลยเนี่ยที่อะไรที่ทำมาเราตัวบีมาเต็มยาวแต่เพื่อนได้ยินยันท่านเนาะ เอ้าเราจะมีมีรู้กูรู้ดินดงมาเช่นนี้มาตัวก็ลิสิตรกองพี่องค์เจนี่มีมีรู้เลยดินดงมาเช่นนี้ลิสิตรกองพี่องค์เจนพูดรอดูอันเดลิสิเนี่ยอะไรสิดูเช่นตัวนี้เนาะน่าอุลงอวบดีเปล่าบุญพิเศษตัวอะไรสิบอกว่าดีสิหูถูกรอดขึ้นได้ขนาดงานยังต้องน่ากูรอดเมื่อสักพักคุณจะทำอะไรจะเอาทุกอย่างเลยจะกูรอดจะใช่ไหมกูรอดเลยหน้าบักขี้ด้วยเนี่ยกูรอดว่าก็ยังโดนเนี่ยมาเลี้ยวเลี้ยวบัดเดอ อันเจนลี่ดีกว่าเจนอ่ะลี่ดีตัวกองเพื่อเด็กกูรู้ก็ได้ดีไปเลยเชื่อเพื่อแต่ในเรื่องมันนี่เลยยังสุดาดีลงมาอยู่เจนของบ่บูแต่ดีไปเลยกูรู้ก็เล่นมาข้างเล่นมาข้างไม่เนี่ยเล่นมาหน้าบ้านขี้ดูดูด้วยเนี่ยยังพิจารณาสักคำยังจะเรียบบ่สักคำยังอยากกันเนี่ยบีร์ขี้ก็เชื่อแล้วเนี่ยขันจ้ารอลี่ดีตัวกองเพื่อเด็กกูรู้เลยมาก็ยืดยืดมาบ่บูอะไรดีบ่กูมาก็ยืดยืดบ้านนี่เลย
ဒီတော့ရေတောက်ခြင်းရေမှုတိတ်လာတဲ့အခါကျတော့မှာလေးစီဒရောကံကိုရောကနေအဲ့လေးစီကိုရောထမ်းမှာရေစီကလေးခဏငားတယ်ဟိုကိုရောမငားဘူးကိုရောမပေးဘူးမငားဘူးဟောဖြစ်ပြီရောအဲ့ဒါနဲ့ဟိုကိုရောလေးရင်ကပ်ပြီးတည်ရတယ်လမ်းမှာပဲရင်ကပ်ပြီးတည်သွားတဲ့အခါကျတော့သူကဘုရားရှင်ထံရောက်တော့တခြားကိုရောလေးကိုအကျိုးကြောင့်ပြောပြတယ်ကိုရောကတော့လမ်းမှာရင်ကပ်ပြီးတည်လျက်ပေါ့သူကတော့ဝမ်းသာတယ်နဲ့တ
Adima, Mazavia, Kitaka, Kayano, Yezigo, Mabega, and Abadis of Binja Tari. Kanaka don't have a dog on it. Dodo, Adima, Yetoba, a jungle video. You hand over your key dog, eh? Toki, using our wet. She gain, using our wet, a dream as in using my barber key dollar great view. Using our wet, yoga methodology end up. Using my barber key dog, toga Abadis, they than they have Binja Tari. And I don't, you hand over the goody book.You got your mood on the bomb, don't move on your love, bomb, and say not that using our wet Johnny. Using our wet Johnny, and he go, use him about a key going in papier. Avadin, eh? That's your easily keys on Yazis that are so tired, it's so tired. Yosa as though Madame Musaina, Natan Assumption, you go sit down with a date and tired. Taga home, machine, a soma, no? I don't go, he manga.The Vaga Bogo, a changing Mimima, she needed Tanganga, Lee needed Mimi at Rindo Bobo Goma, William Tadden, Tanganga, Boba Nilo. Mimi got later than Ganem, Mahiada, Boba, the Ganin, and Pianta, and let her be don't lose in the Daha. Lando da Vecovare, Lando di Pit, Yad, when you had a tema of a party, Papilule, Mimi got Jamma in Magongo, no? Adilo, don't so jingle, a young man that you really yet have a lot, Lando.Yan inga do lele, you don't don't get the other to yano abo, see where the gun head. Yet have a lad than daughter, son, I see the log. Gina young ye jay, yet have a lad than daughter, me be e. Son, I need ye meow. Ye meow, lovely, Gina Mugo, yet have a lad than daughter, look for it. Not a good. Yet have that over than daughter, never though.A barabinku, bunny dabbies, yellow be hoddy, though, but that zebra dina, inya deramagan zebra, and the way do I eat that tira, babizi, dana, buddha, nisa, and urubani, dana, dadawa. Adana dingara, gudawa. Adana dingara, gudawa, inya dawa, gudozi, nandagani, ozine, dawa, dinga, dinga, dawa, darendobi, dando, dawa, hoddy. A yamada zebra, yata, daruba, nando, did dore gurobe, pabjole.A baro and Briku, a child of other Yandi, the hand of the gar. Panida busy, I love him, mumia dead, busy labor go ya late, see the hoddy ve. Busy labor, they go to go, a gonza mumumia de yashi that day, Pajole. Manaba die, leverde, manaban, huh? Then the Mianovaya, busy they go, Shuranga, so in Toganga, a jubi, then the Mianovaya, busy, yashi tapare.Gomugu to be the car to the Pia son of Gadeka Madagari. We always look at Boguri Kanakan at the debate. Roger Palule, Pagani Hocha teacher, be who got it, degot it, Maluban, eh? Pia looted Chinkamadana, Chichin, Chinin by the child of BCD, Matibas in it. Ain't a visa Pagan Yemisu Penda got tagged, Dilomaluban, eh? Ain't a legend, Mazumo created, Dilomatevan, eh? Pagane be out la on bow, didn't it out ever? Momo Yam yet.Need them, you know, we are good, Luma. Need them, you know, we are pitted. A Jodiago, Yashi, nine days, that even Drugo connected at the DPR. Need them, you know, we are a Jodi's rag of Varilello, me, a Buddha, but a Vega, join up. Need them, you know, a Jodia di Bale. Mapo Nipan Pibare. To Mapo Nipan, Uban, Nidia, that in a Jesu, Bu, Bain, as one I see the Dana Daku, Jesu, Bu, Luma, solution, eh? Need them, you know, we are pure, beauty, and be Sudan, but look at it.ပဲပြောလူတဲ့စားလည်းမပါဘူးစီလည်းမပါဘူးတော့တယ်မှာရေမစေးတဲ့ဖက်ကလေးနဲ့ထုတ်ပြီးတော့တပိတ်ဖုံးပေါ်ပြစ်တင်ပေးလိုက်တဲ့လူတန်းကြီးမျိုးဟုတ်တယ်မလားဦးစင်ခန့်ငယ်ငယ်ကမန္တလေးနေစဉ်ခါတုန်းကတော့နာမည်ကျော်ကျော်ဝိုင်းဓမ္မဂရိကဆရာတော်ဦးအိန္ဒကကတော့ဘာပြောသွားလဲမန္တလေးမှာပဲပြောကိုစားမပါစီပမာပဲနဲ့လူတဲ့ပုံကိုယ်ကြီးအဲ့ဒါအပြိုကြီးတွေဖြစ်နေတာပဲတဲ့ဟုတ်တယ်မလားလူတာကိုကသူကပုံစံမကြဘူးမုံမုံမြတ်မြတ်ပြုတ်လို့ပြီးမလှဘူးမုံမုံမြတ်မြတ်ပြုတ်လို့ပြီးမလှတဲ့အတွက်ဒီကံကအကျိုးပေးတော့မုံမြတ်တဲ့အကျိုးကိုမရရှိဘူးနော်
Tajo, Davine, D. Handa Jada Bafile. A brave co Jada Bada Yanda Diga, Benita Visia, Lavi Momia de Visi Livago, Yado Mule, Sidi Hodi Pi. Visi Livari, Yavisu, a Gonzari Vayat, Momia de Visi Livabe Duga Yat. Botoyandi Bada Zibradina. But that Zibra Zare Dangando, Dwee, Inyadranda Baba, the Mahaka, a portrait dander, Zibra Dangango, the way to a Yashi get this. But that Zibra. The Bada Zibra and Dangadi call it, I don't know that Madu, no? We don't know Yahano Yama Breaker, Shiva, Nega, this is really called it, Dangando de Bavare. This is really Ragara Demaye, a woman young Tari, Ekadi call it, Dangaye. Do go look call it, Dangadi, Dangaye. Don't have it. Any Dangadi go, Yano Avino, Udino, Natat, Nalo, Bubi, Chokabai, no? Amya Avino, Gukima, any Dangadi look called it. Two go the Nango, Natat, Nalo, Bulo, be choked, having a piercing look at Dumaro. Then my Mapi, Egidi, Vepi, Natat, look be choked, Tony, she get it. Any Tongo, Bada, Zibra, look called Harry. Dangadi look, Madomo. Papilo, Dilo, Natat, Nalo, Bubi, Choa, the little Miro, the Choga. I told the piano, Jamay Mahiada, and Bogomia. Sound and Lolo, Yari Udun, Jomi Solosi, and Tangan Dongan, and Piada Nanja Song, ah? Mashijao. Tangan Katuru Lirigo, Nata Dongalo, Talaima Duga, Ninaina Song, ah? She. Any no Bogori and Dramas of Yaga. Do Bada Zibra, Diba Zibra Zadifi, Mas of Yak Quimbu Tavale. Tangango Natata Chota, Dongata Chota, Tari Quimbu Tari, no? Any no Bada Zibra. Ata alo amyade, dangani go, bada zibra lo kovare. Eri bada zibra, amyade, dangando duin, demyo myo do, apo taitan, dangante kuku go, yashi vi, yashi gen papule. Tida, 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 nansira, babi zidana, budu da nisa, anuruba, ida, idangani ga. Sira, babi zidana, jamizada, achain, ka, ga, la, de, ga, dadana bondo, wunyo, yashi, si, ham, jula, ja, gondo. Tida nisa, mate, jido, alaga. Buddha Nesa, Aja Ami Buddha Nesa, Bizondo, Muja Gondo, Tiranesa, Matejido, Alagao, Anuruba, Leo Babi, Idi, Donalomba, Yue, Idanto, Mateji, Buddha, Shite, Bogodo, Go, Tadawa, Bedu, Adanami, Diga, Singara, Gudawa, Amai Boma, Lago, Inadova, Achadavada, Yamalago, Gudosi, Zondo Gudo, Nandagani, Azo Abiadogo, Ozi, Nidova, Yueche, Yue. Then Gandhi, do go then Gango Gandawa be it. Tarendo be so needed, handy level. Dando towa, dando tea, pity, dali, hot tea. Dando towa, yaya dom ya head, jena, young yen needed, dando ta, handy dali, hot tea, pity. Mimi got mummia dead than any yet. He mummia dead than any ha, dana roma teji, what he didn't have been here. A jammy and voodoo that she needed, Mateji didn't have been here, but eh, look, do got deal with a long bite. It a voodoo that's raga bagarale. Agama Duda, Adigama Duda, Zubi. Duda, Namuji Bare. Agama Duda Garo, Nindibo. Adigama Duda Garo, Jinibe. Yalmari Tama. Tuga desamiare, Kanangaba, Yudia, Nandia, Diego, Dindi, Nin, the Umbrama Ligian. The Muria desamiare, John Jose Brisa, the Muba, the Muria, Diego, Dindi, Nin, the Umbrama Ligian. Adilo Dindi, Nin, the Diga in Pacole. Agama do that, she needed Bugo, Kovare. You can't do that, and the Muria desired Naku, you jolita, Bajone. The Ajin, the Briga Domo, Honida, the Doga, this I live at Diego, Ude, be Honida, the Adi, Alum Kibare. No? To the Adiego, a Golu, then the Indian, the Nebudu, that she did look at Conine. To the Adi, as in Ego, Toledo, the Doga desired the Muria desired the Adrama, ye Udi, be Honida. I think Doga is at the Muria desired Yarigo David, Chinkama, the Saint David, Nido, this and Maga desa. Yama, you night all. Jinja Jogo, Gomia Atabuni, Gomia Sofia Hotel. Hotel in the Edward, this is a Livago, then the Indian digging, eh? Agama do that. Who do that? She didn't call it. This is a Livago, Yana, go and trim for the on, the Saint David, Jinhanga, you know? I think Agama do that. I mean, do that, she didn't call it. Munaga, Agama do that, a jad do that. Adigama duda draga, Amien duda, ba amiene, nyan amieme, no? Nyan binyan yasine, totem be dimine amieme. Adi agama duda, adigama duda lo corre, duda namione, dizo nede, bogorigo, di dana roma, go duda, si de bogori, lo covare, no?
Any Buddha that she had Bogorin, and Nuruba, Titanga, Dinky, Lioleo, but the Nanki, and Nagato, the Bogonero, Malio, Malio Babu, the Duga, you said. Any do you sabi, I think I get a Titanganigo, Dimati, go Bejure, Buddha that she had Yandorigo, Bejure, Mimi Gurangaro, my Boma Pisi, Toda, the Nyasa, the Cho, the Cho, Dita, Baba Pisi, Mumu Lilinka needed. So be a needed, also Clitigo. ချုပ်ဇက်ပြီးတော့နှစ်ထပ်နှစ်လောနှစ်ထပ်တန်ခါတုကိုတန်ခါပြုလို့ပြီးတဲ့အခါကျတော့မှမိမိကဝေယုံသုံးဆောင်တယ်အဲ့ဒီလိုဝေယုံသုံးဆောင်တဲ့ဒီတန်ခါနဲ့ကျင်းတတ်မှုကိုဘာပြောလဲအရာမန္တန်စီဝရိယထာတာရုပ္ပတန်တော်တော်ယထာတာရုပ္ပတန်တော်တာလို့ခေါ်တယ်မိမိနဲ့တာရုပ္ပဖြစ်တဲ့တန်ခါဖြင့်ကျင်းတတ်ရောင်ရဲနေတယ်လို့ဆိုလိုပါတယ်ဒါတန်ခါမှာတန်တော်တာတရားဘယ်နှခုရှိပါလဲ၃ခ
nigga, yata bala, nanda, mimi, con a son ane. Nyanda, dangane, kinet. Number donga, yata, daruba, nanda, mimi, labaya, chinde, daruba, chinde, dangane, kinade. Gaidi. Eri, nanda, dear dongo, lega in tane, de gumaidima. Loniga, a telize lo, beniga, a telize lo, sinibu, ludila. Maluro babu. Nyanda, young lin, kinet, boy. ชวยได้เอ็ดด้วยอุเซนโลโลชินเนี่ยนี่เนี่ยเอ็ดด้วยชวยได้เอ็ดด้วยไม่กล้าล่ะไม่กล้าเลยเนาะอีเราจะกูมาอีเด็กก็ลงนี่ก็เทลิเซลเอ็นนี่ก็เลยเทลิเซลสุดาจะกูอีเด็กเลยลุลุลุลบบ่เอามั้งล่ะมาแล้วดอกอู้ฮู้ดมั้งล่ะเก๋แล้วเด็กกูตั้งงานบีเลยขาดจ้ะร้อนยาวล่ะร้อนมาเลยตั้งโต๊ะตาเดียวกันกูสิเลยตรงกูนับไปเลยยันถ้าลาบะตั้งโต๊ะตายายาดมีอันส่วนเนี่ยจีนเนี่ยพับอยู่เลย อีดาบานาเบกุปินดาบานาลาบดีลูกขังวาปนีดาวาอีดาอีดานาโดนาเบกุยันดีลูกขังวาจันนานิมูลีพิโตปนีดาวามมยาดีมูลีพิโตปินดาบานสังกุลาบดียาชีเวอีอีดานาโดมายันโดดาวาจันนานิสัมเมพิเศษมมยาเดสัมเมพิเศษยาชีวิยาชีวิปัสสิเลยตอดีนายาเบดีอินยานาบาเทดีลาบันโดปินากนาดียามาตาปินดาบาเดียทาลาบาตันโดโด ตัวทุยหันตัวดีดีนี่ว่าทุยยาอยากจะมีตัวสังเกตตอนนี้ยาเบดีมีอะไรอยู่ในอีอินยาอันชาดับบาทสังกูน่าบาดเหตุมาโดนดาวีจันนันเนี่ยสาหัสพี่เลยจันนันเนี่ยสาหัสเนี่ยมีดาวีนี่เลยมอมยาเดสาหัสยาสีก็ยังเลยมอมยาเดส่วนเนี่ยเป็นมีดาวีนี่เลยเดชาดับบาทกูมีอะไรต้องได้สิจ้ามาชิบูเป็นเรื่องดีกว่าอีกเก้าหน้ามาเก้าหน้าเก้าหน้าติดเก้าหน้ามีอะไรเนี่ยวิสัยน้องพัลลุ ย้อนเรื่องนี้ไปได้เลยเนี่ยไม่เจอหน้าบุที่ตัดแต่ละเนี่ยไม่เจอหน้าเนี่ยเนาะไม่รู้ท่าตัวเสียอะไรเนี่ยไม่ไปมองละไปมันเนี่ยเท่าไหร่เสียอยู่เนี่ยไม่ไปบุเพราะสารเนี่ยไม่กงละกงยันเนี่ยแต่ละลูกชิ้นเนี่ยลูกบาสีไม่ลูกชิ้นเนี่ยนี่บาสีชิ้นใหญ่ยาวเลยเนี่ยยาดำเนี่ยดีสิท่ามากงละกงเนี่ยอากุดูดีอะไรมันเอวละเนี่ยตัวเก๋ลาบานดอบีน่ากันนาดีอินยาอันชาดอบาดอสวางกุนน่าบาดเหตุไม่ต้องได้ไป ละบันดอบียาสีบาดอเลเวน่ากันนาดีลูกมะขันยูโรบีมีวิกาดันเนจินาเมลูไทมีซาอะไรเดนอกทัลลาเทเลมะขันโนบูเลขันเลยมันปฏิเดนอกทัลเลดิลูลาลีมลาสุดยอดนิจักลิพิมตัวดักกุลาเชิดตัวดักเดนซีกูเนนี่อ่อนสมาร์เนาะอายาอีกาโดโดยาอายาอีกาโดมะขันยูจินดีอัตตาโทยานอบุ อันนั้นทุยหันเอาอภูเป็นนับบัดเดี๋ยวส่วนนี้ยัตถะลาบันดอดอยากยัตถะมีดอส่วนที่นี่เดนเจน่ายองเยี่ยนนี่ดีมีอียัตถะลาบันดอดอยากยัตถะมีส่วนที่นี่เจน่าเนาะนั่นก็คือยัตถะบลัดดันดอดอเนี่ยนับบัดเนี่ยอัตถะบานาอาบาดีก็หดีลูกขันเป็นนับบัดดังพงศิษฐ์ว่าบาลานรักกันเด็กกับบาบุนาดีอัตถะทูมาถ้าว่า ไปกูยันตอนนี้อาบาดีก็อนาโยกาชีวิตนี่ดีฮอดีพี่โยกาชีเนาะคนอื่นเราบอกกูอยู่ในดูบาร์เนาะโยกาการชีเนี่ยวิลูกขันเป็นอาบาดันจันทันเนี่ยส่วนกูมุ่งใจดูว่าสาเกตดีสิโดบาลานโรกาเด็กกับเจนทันเนี่ยอนาโยกาเจน่าใกล้แค่หมดีบาบูนาดียาวสีลายลีดได้ยี่จันทันเนี่ยสาอะไรดีตัวสีสาเลยไม่สโลจีโนเจนทันเนี่ยโยกาวุ่นนาดีจะยาวบีลาได้ วันนี้ต้องอาศัยอะไรเด็ดไปดีต้องอาศัยอะไรเด็ดเข้าใจไหมล่ะผู้ดีเลี้ยงจอดอะไรเด็กกองเงินกันด้วยสามองกันด้วยยอดยอดสีเนี่ยจอดจอดอะไรเด็กก็ว่าอะไรยันตัวรีบจุดถอดตัวออกมาเลยเข้าใจไหมล่ะ
Erilo Janane as a Haramuri, Yashigalusi, no Papidale. Yentane, and I yoga, Jena Gaked, Bainare yoga, Sade, Dilo yoga, Bola, Vijayo, Lada de, Jayo, Lavis in Papile. Thought the Vagana, we go not done that over that the Hadad or Dabi, Madurandi, Nibo, the Watamanadama, Grondovi, Nando Tova, Hodi. Thought we handled it, the Vagada, Mimine, the Vaga, Pivin, Nida, Bekuno, Yanto. Tanto Janana Sahara go that to a bit to be that to Yando Yadado Lema Davi Madu Kira Dini Toba Bia No Sade Sahara Dogo Bonze to a don't song it. The Mana Dama Yando Yago Grondo Vijin Yango Bamia Antode Nida Bogom Yodi Lever Tanto Toba Jena Mood Tanto Tigoni Bizoni Dani Hodi Pipe Mimi ga janane asahara yashike, di janane asahara go salaito, mimi ma yogari ga dobo lame. Dobo lama ki, di janane asahara go mimi ne dobaga ki nire. Trento mo to uwa betu biro. Tote trento mo ma si nire, toba di, ya yiri, no re sare. To, lemwe nunyane asahalari go, mimi ga yubi tongso ne. Tongso bide chenka jaro ma, yahandiya go jinja jo go bomya ato de, erido bomya ato nire bogo hale. Mandoti Mimi swan on it, Nimia oh Young year needed Bogo Mulub and Conning Marie, Papilule, Goko Aga, Janane Azarago, San Hinet, Con A swan, Mashibu, no? A young Manda Binda Badi Yatabala, Dando, a young Egado, those on Yindi. Ada Toyano, a pope, Binda Badi, swan and Yatabala, Dando, swan, a layo, Jinna, young ye, those on Jin Yatabala, Dando, Mibi, swan and head, Dandra. Mimi con a swan and head, Dandalo, Jinna, who she needed, young ye, Jin, look over, no? Okay, no, never though, Yatadaruba, Dando, Babiole. Abara, Binko, Benida, Binda Badan, the Badi, though, a Yabinda Bada, Tirana, Babizi, Dana, Injadinza, Benida, Binda, Bada, Wina, Ayabin, Dana, Dabjama, Zarina, Nurubodi. Tidanda Dawa, Adana, Binda, Yas, Ridawa, Midaga, Harambo, Zandovi, Dando Dawa, Hodi. Abara, Binko, a child of Ado, Yando, Diga, Benida, Mumiado, Binda Badan, Swango, Labadi, Yashi, Dabi, the Chayano, Dabaduga, Swan, Lukane, Shi, Bungam, Baramiga. I go need a mumia de Sunday, yassi that day. Yassi be so in Palula. Usin Barama Baraziga, think of Govina Domuya de Sindu de Nulubo. Uzi de Madovi Ganera got inside Laro. Machido, Nale Bimansiere, Yandanga de Bimansiere. With Ali be an imagine, Naru and Nalandaga, you are with Ali ma, Pauja Maro, do you swim with Daji Niga, Mire? Chanda Joware Bogurika le miare. Hiro ngajua doyena lume dame Boguri miyake ye ngako ajongju bi. Swambi ziri bobo miyane yake do. Di swambi ziri go ngatanga shlugaya in tanga male chanda mu chili mesure udi jepye uidari dipe go ki nengaya. Nalanega ayaw. Shindu rin juala visure drengong jalai do shulai de swani momya de swani miyajibe. Tanga go akonglong shlure. Shlubiro ma duga palo dure. Songan to be Yaya the Mialine, Pompey, no? Any bonaloga good, Imale Yandoga, Papile. Abara Bego, a child of Ada Yandodi, Benida Bena Badam, Momia de Sango, Lavadi Yashi, Dotto, Yandodi, a young Iswandi, a young Bena Bada Iswandi Ga Sida Babizi Dana, Jamiza, the Achengala, Diga, Shiham Bugit, Lajagonda, Tirana, Tiranisa, Matejido, Alago. Banida Bina Bada Mumia de Swango, we not gain you. Aya Benda Nam Yada Mumashija Gondo. In your days, I love your Mazarina and Chada Bada, Trendo Modo Alago, no rubo, Yoba be eat. Idi, it was no long by you. Didan Tobo go to Adadawa be loop you. Adana Mimi go rang up, Bina, yes, from your street, the was let you. Made the Gaharan.